哦，得了啥了？得了啥？ဟုတ်ကကိုဒီမှာအပင် foreground လေးနဲ့ပါတော့ခုပြန်ဟိုးယူရှူလိုက်ပြန်ပြန်လာဘာဟိုင်းလဲဘာဟိုင်းလဲဆောင်းဆောင်းကိုမလာဘူးဒီဒီဖန်လေးတွေဆောင်Hello. Tera da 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 da. Ah. ကျွန်တော်တို့ဒီနေ့အခုအဲတဲတုံရဲ့အကောင့်ကနေကျွန်တော် live လွှင့်တာဖြစ်ပါတယ်။အဲကြည့်ရတဲ့လူကလောလောဆယ်မှာ 1.7k အဲကျွန်တော်တို့ဒီနေ့ဘာလို့ live လွှင့်ရတာလဲဆိုတော့ဒီနေ့ကကျွန်တော်တို့ဒီနေ့တပတ်တည်တင်အဲဒီတပတ်တည်တင်ကျွန်တော်တို့အပိုင်းသစ်တင်မှာဖြစ်ပါတယ်အဲ့တော့အပိုင်းသစ်မတင်ခင်မှာကျွန်တော်တို့တွေကစာကြောက်ကြမူကြနေတော့ဒီဘောလည်းတော့ဆိုရင်အကောင့်ကြီးတန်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 း Hello မင်္ဂလာပါအတန်းတန်းအကယ်ဒမီယိုအကယ်ဒမီယိုမင်္ဂလာပါကိုသိန်းကိုင်းတော့ပါလားsurprise down เนี่ยมาชื่อชาละมีเนี่ยครับมิงลาครับครับเน่ฟิตได้ฟิตได้ลงฟิตได้ลงฟิตได้ลงไม่เก็บบ่มาเล่นหรอกฟิตได้ลงดิมาดิมายันยุบเป็ดเลยฟิตได้ลงมั้ยฟิตได้ลงไปมั้ยลงๆๆพอโหลดิโหลปกกันพอพี่อ่ะอสีตะวินๆเนี่ยนะ No No ฟิตได้ดิมาตะชิเหอ้าวเลยตะตรงนี้ฟองก็ไม่ตีอยู่မဟုတ်ဘူးတဲတုံဖုန်းထဲမှာဖီတာရုံကမသိဘူးကိုသိအော်အဘူးလေးအဘူးရှင်ကိုပြောရဲ့အဖက်ကိုချင်းနိုင်မယ်ဒီမှာလေးမလှောက်လားဟဲ့အဲ့ရဘာကြီးလဲအရှောင်ကြီးပြောင်းတော့ဖီတာတွေမူးကုန်တော့မှာဒီတိုင်းလေးဆိုမလှောက်လားအဲ့အရင်မဲနေရောမလှောက်ဘာကြီးမလာဘူးတိုင်းတောင်ဖုန်းဘာကြီးလဲဘာကြီးလဲနင်တို့ကြည့်ရအောင် original ပဲကောင်းပါလေဘယ်ရော original မူတော့မယ်အေး sorry ပါခဏလေး original ရောက်လိုက်မယ်တန်းအာ original အဲနားပါချက်ချင်းတော့ idea idea စကားပြောစင်ကြောက်ကြတယ်ကျွန်တော်ကျွန်တော်သားမိရဗျာဟုတ်ခါနေဘယ်ရော make တယ် make တော့ဖြစ်တယ် comment ဖတ်ချင်တယ် comment comment ဖတ်ချင်တော့ဒီဘလို့ဖတ်မှာတိတော့တရားလို့လဲဩရပြီဩကတ်ဒါဟဲ့ဟဲ့ဟဲ့ everybody everybody hello မရအဲတိန်တုံနဲ့နာမည်ခေါ်ပေးပါတယ်တိန်တုံရေတုံတိန်တိန်တုံကိုနဲ့တဲတုံရန်ချစ်တယ်ဒါမှမဟုတ်ဘူးမီးအောင်နဲ့ယူယူမဲတိုင်းတော့ဒီမှာသူကနည်းနည်းဝင်ဦးလိုက်ပြီသိမ့်တုံနဲ့ကိုလေဓမ္မကိုဓမ္မသိမ့်တုံကိုရေဟုတ်တယ်မမမီးရတာရွှေစိုးရတာဒီမှာရွှေမျက်နာအဲဘယ်လိုဖြစ်ကုန်ကြပြီလဲရွှေရေမင်္ဂလာပါကျွန်တော်နေရပါနော်ကျွန်တော်တို့ဒီနေ့ကဒါဘညာစုံနဲ့စုံနဲ့ပွဲလေးဟော့ပော့တွေစောင်းနေတာဘလို့ပြနေရလဲဦးအဲ့ရရုပ်ပြဆင်းပြဆင်းတော့သူတို့ပြလိုက်ပေါ့ဟောကျွန်တော်တို့လော်ကီရကျော်လေးရောက်ဘာလို့လော်ကီရောက်လော်ကီရောက်မဟုတ်ငိုကားရောက်ငိုကားရောက်ပါရောက်ငိုကားရောက်ဒီနေ့ညာဆက်နေတော့ဆက်နေလာဆက်ဆက်ဒီနေ့ညာညာညာဆင်းနာခဏကျွန်တော်တို့ကဒီနေ့ညာဟိုလိုမျိုးလေးဟိုဒီနေ့ညာ silence please โอเคဒီနေ့ညာခဏနိုင်ပါညာ9နာရီမှာပြောပြီးဟောအဖမလာဒီနေ့ညာမင်္ဂလာပါပြိသက်ကြီးရေမင်္ဂလာပါပြိသက်ကြီးရေအဲ့ဒါအကောစားတယ်စပါနော်မင်္ဂလာပါမင်္ဂလာပါပြိသက်ကြီးရေဒီနေ့ညာ9နာရီမှာတပည့်တွေစီစီကိုတပည့်တွေစီစီကိုအပိုင်းတယ်ထုံးလင်းပြတာမျိုးဖြစ်ပါရဲ့ရှင်အဲ့ဒါအထောက်အကူတော့ကျွန်တော်အ
ရှင်မင်္ဂလာပါပြိတ္တကြီးဒီနေ့ညာ9နာရီတတိမှာဒီနေ့ဒီနေ့ဆက်ဆိုချောပြီကျော်ကဲဝမ်းမို့โอเค1 1 2 3 go မင်္ဂလာပါပြိတ္တကြီးအတန်းပါဘယ်လိုโอเคပြောပြော1 2 3 go မင်္ဂလာပါပြိတ္တကြီးဒီနေ့ညာ9နာရီတတိမှာဒီနေ့တတိအစီအစဉ်လေးကိုထားမင်္ဂလာပါတော့ရပါဘယ်ဟုတ်လားโอ้เย้ come on baby come on โอ้โหฮะแต่ก้าวเนี่ยอีเซมั้ยเปียไม่ติดเนี่ยอ้าไปเหรออ้าไปอ่ะบ่อ้ายังใจ๋เนาะโอเคตูอ่ะตะละตะคาเนี่ยลาเลยตะละตะคาเออตะละตะคาตะบัดตะคาเนี่ยลาเลยตะบัดน่ะเนี่ยลามาตะบัดเนี่ยลามาขึ้นมาเลยอืมนี่บ่โฟนอ่ะบลูก็ลาเลยอ่ะกูก็เล่นเฉยเลยสติสติเนี่ยย้อมนี่พี่สติสติสติเนี่ยแล้วแล้วได้บาอินฟอร์เมชั่นไปจริงๆเราเราเราล่ะที่ไหนมาคือเราก็เลยมีโฆษณาเปียวโอเคโฆษณาเปียวโอเคเราทีนี้อ่ะส่วนซีเวลุอารมณ์มั้ยพอด้วยอ่ะจ๋าโหลซิงเนาะโหเลยเราเปล่าอะไรโหอซีซั่นจ้าเปลี่ยนไล่เปียวนะครับโอเคโอเคโอเคอซีซั่นไหนมาเนาะโอเคเนาะเราเนี่ยทีนี้ฮอปปอซาพวยอีหาအလုပ်ဝေးပြောပါပါနဲ့ကျွန်းရောက Give me the season လေးကိုကျွန်းရောက Give me season လေးဖြစ်ပါတယ် Give me the season လေးကိုဘာပေးရ Give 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 me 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 Give meကြည့်ပြည်တဲ့ gift ပေးမှာဖြစ်ပါတယ်။ No ကိုပါဖိုင်ပါမှာ။ပြည်တဲ့ကြီးကျွန်တော်တို့ဒီနေ့ gift ပေးတဲ့အစီအစဉ်လေးကိုအတမ်းမသိဘူး။ဘာသာရေးဆိုင်ထားဖြစ်ပါတယ်။ဘာလို့ဆိုလူဆုံးနေလို့။ကျွန်တော်ဒီဒီအပေးအော်ဒလင်းတော့ like it တော့ပါနေ။ဟုတ်ကဲ့ဘာဖြစ်တော့ဘာဖြစ်ပြောင်းဘာဖြစ်တော့တက်သွားတော့ခုမှတက်သွား။တက်လိုက်ပါ။ဟုတ်ကဲ့ပါပြည်တဲ့ကြီးကျွန်တော်တို့ကဒီနေ့ဟာဆိုရင်ဖြင့်เนี่ยส่วนไปเจ้าจ๋ามาเอ้ยตัวเลยเมียงาอาชีพจะเอาไปแล้วอเส้นไล่ไปโอเคเปลี่ยนๆโอเคป่ะปริตัจีเราพวกเราดินี่อ่ะส่วนเพียงเราพวกเราดินี่ฮอเกฟเราพวกเราดินี่อ่ะครับเกฟคนละคนละเปลี่ยนหน้าทาไปเราพวกเราดูส่งเนี่ยตัวเจ้ามาเราเกฟเอ้ยปริตัจีอ่ะเออสาวๆเนี่ยสาวๆได้พูดตามมากูย้อมล่ะเพียงปอมจะละไกมาจ่อมาละไกละอ่ะเปียเอ้ยอาจารย์ปุ๊บนี่ตะเนี่ยมาถามอ่ะหมอย่าๆได้กันถามไม่ได้ได้กันอ่ะฮะย่าไปလာကိုကိုကိုသိတယ်ကိုကျန်လာနေတာနေတာမင်္ဂလာပါပြိတ္တကြီးေဟာသူကဓာတ်ကြီးတော့ပြိတ္တကြီးရောကျွန်တော်ကသူကသူကထိတ်တော့လူဆိုမင်္ဂလာပါပြိတ္တကြီးနဲ့တော့တော်တော်ဟုတ်နေပြီအင်းဒီလိုနဲ့တော့အဘူလေးပြောက်ဝိုက်ငါဝိုက်ငါအဘူအဘူရဲ့သူပဲကောင်းနေခွဲလာတာကောင်းနေခွဲလာသူကအဘူလေးသူပဲကောင်းနေခွဲလာခွိခွိကျွန်တော်တို့ဟာအရာအသားယူရကိုစီသူဝင်မဟုတ်သေးပါဘူးကျွန်တော်တို့အသားယူခြင်းအကြောင်းရင်းကတော့ကျွန်တော်တို့ဟာဒီနေ့မှာမေမဒီနေ့ညခုနှစ်နာရီမှာအပိုင်းစစ်ကိုထုံးလေးပြတာမှာဖြစ်ပါတယ်ဒါပဲလေနည်းအဲ့လေဒါလည်းလာတာဖြစ်ဖို့ကျွန်တော်တို့ဟာဖြစ်ဟုတ်အကြာကအမေကငါ့ကိုထိခိုက်ရကွာအဲ့ဟာကို CV ပြောမယ်ပြီးတော့သူတို့ဘာပြောလဲပြန်ကဘာပြောသေးလဲဘာပြောသေးလဲတော့ခုခုအကြာကပြောအဲ့ငါတို့ CV ပြောတော့ကိုသိမ်းလားကိုသိကိုသိနောက်ပါလေဘယ်လိုတိုင်းဝင်လဲကိုသိစပင်းကောက်တွေကျွတ်နေပြီနော်အေးကိုသိစပင်းအကြောင်းပြောပါကိုမှန်တယ်ဗျာတော့အဲ့လိုမျိုးရေးနေကြတယ်ကိုသိစပင်း gift အကြောင်းစိတ်ဝင်စားသွားရဲ့ကဲကိုစီတူဝင်အခုအော် gift gift ကအဲ့လိုလက်ဆောင်ပေးတယ်ဟာကိုသိစပင်းအကြောင်းပြောမယ်ကိုသိန်းစပင်တောင်းဆိုလို့ရှိရင်ကိုသိန်းစပင်ကိုသိန်းစပင်ညာပါကိုကိုစားကိုစားလေကိုသိန်းစပင်ဟာဆိုရင်ကိုသိန်းစပင်ဟုတ်ပြီနော်ကိုသိန်းတုံရဲ့စပင်ဟာဆိုရင်အင်မတန်မှကောက်ခွေးပြီးရောတွေ့စပင်ထွက်လာတဲ့အခါမှာတွေ့ရစပင်ထွက်လာတဲ့အခါလို့ပုံဖြစ်သွားတယ်ဆိုရင်ပါကြမြင်စမ်းပါကြမြင်စမ်းပါကြမြင်စမ်းပါလည်းပါကြမြင်စမ်းပါလည်းပါကြမြင်စမ်းပါကြမြင်စမ်းငါတေးပါပြီအော်မင်းထပ်ပါပြီသူကကြည့်ရကိုကိုမောင်ကျော်နည်းနည်းဝေးလိုက်နည်းနည်းဝေးလိုက်နည်းနည်းအောက်ဆက်လိုက်အောက်ဆက်လိုက်အောက်ဆက်လိုက်ကိုသိန်းစပင်ကကျွတ်လာတယ်မကောင်းဘူးလားကိုသိစိတ်ကြည့်လိုက်ပါဘာလဲတူလဲဆိုတော့တို့ရှင်းမှာခါစီပို့ငါတို့တိပြီငါတိပြီငါတိပြီငါတို့ကျွန်တော်တို့ကြော်ကြာကြမှာနော်တင်တယ်ဟုတ်ပြီဟောငါရဲ့တားရဲ့လေးရဟာအင်မတန်မှဂလိုးလာပြီဟောကိုသိပြောကိုသိနဲ့ဟုတ်တယ်တကယ်ချင်းလို့ဘာကြောင့်ဂလိုးလဲဆိုလို့ရှိရင်ဆိုတော့ဟော့ပေါ့ကြီးစားရတာငါဟိုဘူခုံးကဘူခုံးကလည်းစားဥချင်းပြဖြစ်နေပြီကွာတော့ချက်ကိုသိချင်လားမင်းအောက်ဆိုင်မင်းအောက်ဆိုင်အေးဟုတ်တော့ချက်ကိုသိချင်လားတော့ချက်ကိုသိချင်လား
သူလုပ်ပေးပါလားမောင်ကျော်လက်ချောင်းနေဖယ်လိုက်မင်းလက်ချောင်းနေဖယ်လိုက်ကျွန်တော်ချောင်းပါကျွန်တော်ချောင်းစီကုန်ပြီကွန်မန့်ဖတ်လို့မရဘူးဖြစ်နေရဲ့နောက်ချက်လို့ချက်လို့ပါလားလို့ချက်ဆိုစီကုန်မန့်ဖတ်မရဘူးနောက်ဖတ်မရရှေ့နေတူရပါလေစီကုန်ကောဖတ်မရရှေ့တူကွန်မန့်ဖတ်မရရှေ့တူရမှာဟောလက်တွေပေါ်ရဲ့ဒီဘက်နန်းနန်းတူဟာနေဘက်နန်းနန်းတူဟာကွန်မန့်ကိုကိုတဲရောပဲကြည့်နေရမဟုတ်ဘူးဟောင်းကဖုန်းလာတယ်ဖုန်းကြည့်ရှေ့ကွန်မန့်ရှေ့ရှေ့ကွန်မန့်ထဖုန်းလာမိင်္ဂလာပါပိတ်သက်ကြီးဟောဖုန်းကဘသူစီရအလုံးလုံးချရပြီအာအတက်ကအာအဖေကကြည့်တော့ချရပြီအာကြောက်နေပြီစိတ်ပုတ်တက်ကြီးရေကြောက်နေပြီတီဗီထဲမှာအလုံးမဟုတ်ဘူးညကျွန်တော်အရာကြောက်တယ်ဗျာကိုဖို့ဘူးစီရတယ်ဗျာလိုင်းဖြန်နေတယ်ဘူးစီရဖုန်းလာတယ်ဗျာအာရုပ်ပြစ်ပြီလုံးဟောဝိုင်းအန်ဒီရစ်ပြီဘသွားပေါ်ရေးကြည့်နေဗျာအာဒါပကံသူလေးအပူလေးရောအင်းကလေးချရပြီတော့ချောပါဒီရပိုင်းကိုနှစ်တွဲလုံးနဲ့ပြင်မာအတီတွဲကြပါတော့လေမြင်မြင်ကိုသိဝင်လေးလာကိုသိဆိုမင်းလာပါကိုသိပန်းဟောက်တွေကမင်းသားနဲ့တူလာရှင်းနေလီတဲ့ဟောရှင်းနေလီကမပေါ်ကြီးလေဟာပန်းဟောက်ဆရာကခွေးနဲ့ခွေးအိနဲ့ကောကောင်းမဖတ်လို့မရအောင်နော်ငါအဝေးမုံနေလို့ကျွန်တော်ဖတ်မရဖတ်မရအောင်အကောင်းဖတ်မရတော့ပြိတက်တယ်ကိုသိဟုတ်ဒီနေ့ငါတို့စားပါရမ်းစင်ပြီလေဒီနေ့ live ဘယ်တော့ဖြစ်ရှိနေမလဲဒီတော့အားလုံးငါတို့တတိထားပါအဲ့ရှိတယ်လို့အော်တော့ကိုသိန်းစပင်းနေလွင်လာတော့ကိုသိန်းစပင်းနေကောက်ကိုသိန်းစပင်းကတွင်းရွာနော်ကိုသိန်းစပင်းကောက်တယ်တွင်းရွာဘာလဲအခုပြစင်ပြလိုက်ပါဦးပြစင်ပြလိုက်ပါဦးပြစင်ပြလိုက်ပါဦးဟိုဟာလေးမွေးစီစဉ် training ပြပါအဲ့လေဟောလာအဲကျွန်တော်တို့ David Dating Program လေးရဲ့ season 2ကတော့ဒီမှာပါနာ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 အကောင်းဆုံး edit တွေဖန်တီးပေးနေတယ်။ပထမဦးဆုံးတယောက်ကတော့အဲကွာကတန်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 ကိုရဲပါအဲဒါအကယံအကယံပြီးသွားတဲ့အချိန်ကျတော့နောက်တယောက်ကတော့ကိုရဲလို့ခေါ်ရတန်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  slow mo ပဲရင် slow mo ပဲရင်ဒါတော့ကျွန်တော်တို့ကျွန်တော် double dating ဆို program လေးကိုစပြီးတော့ဖြစ်လာအောင်ဖြူစင်လင်းနဲ့အတူတူနောက် season 2ဖြူစင်လင်းနဲ့အတူတူဒီ program ကိုစပြီးအသက်သွင်းခဲ့တဲ့ကျွန်တော်တို့ရဲ့တာဝန်ရှိတဲ့လူတယောက်ကတော့တန်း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 အော်ဒီမှာလေ laptop မှာဘောကျွန်တော်ကနေရတယ်ကျွန်တော်က sound off တယ်အာရီရမော်လိုက်တာအဲ့ဒီမလုပ်တဲ့လုံးဆိုရမယ်ဘယ်နာမှာချက်ဒမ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 ်ဒီတော့ရကြိုက်သွားတယ်ဟာရမမေးနဲ့ဖွင့်ခိုင်းနဲ့ဖွင့်ပေးရမှာဘာလို့လဲမမေးနဲ့မမေးနဲ့တဲ့မမေးစီချင်လို့ချင်းနေပြီချင်းနေချင်းနေချိန်တယ်ဟာလေချိန်တယ်ဟာလေချိန်တယ်ဟုတ်ပြီလေးဝင်းကအာအာငါစကားငါစကားငါစကားချစ်ကြည်ရတယ်နော်ငါလေးဟောအဲ့ဒါကျောင်းအဘရချဲတယ်ကိုနဲ့ကိုနဲ့အပူလေးကိုချစ်တယ်တဲ့ကိုနဲ့တဲတော်နဲ့ဆင်းသာဘုကကမလို့တဲ့ဘုလို့ဩကြောင်မဒုံဒုံဒုံဘာဒုံနေရလဲချစ်လိုက်တာတဲလေးချက်လို့တော့ကျွန်တော်တော့ကျွန်တော်ချက်တော့ကျွန်တော်တည်းလေးဟုတ်တယ်နော်ဝိုင်ဝိုင်ခံအောင်မင်းခန့်တဲ့စီသူဝင်းကိုချက်တယ်ဆိုရင်လက်တွေပဲအများကြီးတွေ့ကျင်တယ်ဟာကောင်လက်တွေပဲတောက်လျှောက်ပေးနေကိစ္စအောင်ကျွန်တော်ဒါကျွန်တော်အမေပါနော်ကျွန်တော်အမွေးပေးမယ်လေဒါကျွန်တော်သမီးလေးပါကျွန်တော်သားလေးပါကျွန်တော်သမီးလေးပါအမွေးခင်ပဲလေ तू ကအဲ့လိုသမီးလေးပြည့်စုံစောက်လျှောက်ပေးထားကျွန်တော်ကြည်လာတော့ကျွန်တော်အမေပါလို့နော်ဆောင်းချက်တယ်ချက်ချက်ပြီးချက်တာချက်လို့ရနော်ဟုတ်လားပဲချက်တော့အပြင်ကတော့ချက်လို့မရအောင်ဖြစ်နေကြတယ်လူရိုက်ချင်တဲ့ပိုင်ပဲပိုင်အဲ့လိုအဲ့လိုဗျာတိလာအဲ့အဓိကပြဿနာတပည့်တိတင်ကဒီပိုင်ဒီပိုင်နောက်ပိုင်းဆိုလို့ရှိရင်ကျွန်တော်ဒီတစ်ဘက်ကိုနှစ်ပိုင်းတောင်းနော်ဒီပိုင်းဆ
ะไอ้นบายตัดพุตอกกูเราพูดဆိုလို့ရှင်အစည်းအဝေးတွေလုပ်ရတယ်เนาะရက်တွေညှိရတယ်ရက်တွေညှိရက်ကိုတော်တော်ညှိယူနေရပါတယ်လူအားလုံးပဲအဲဘုံဘုကိုတဲ့ဟဲ့လေကြားတယ်ပါဒီမှာတို့ကကိုရီးယားရောက်နေပါတယ်မင်းအဝေးဟိုကျွန်တော်ဒိတ်အဖွဲလိုက်ပဲဒိတ်ကြတာနော်မင်းအော်တယ်မဒိတ်ဘူးဟဲ့ဒိတ်အဖွဲလိုက်ပဲဒိတ်တာပါသူတို့ရိုက်ချင်တဲ့တိုင်းအိုက်ခဲရတိုင်းကိုတိန်ရောချစ်တယ်အခုမင်းရတာပါ38အဲ့ဒါရအခုတော့ဘာလဲဘာပေါ့ပါလဲနေရတယ်ရန်နေရไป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 Tos is it? Celebrate time I see you. Kiss you la. No, I didn't say that. Eh, I'm going to say it. Oh, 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 I'm going to say it.ကျောင်းနဲ့အောင်မင်းကတော့သဘောတူရဲ့တဲ့နဲ့ဟုတ်လားပကံသူနဲ့ကိုတဲ့အော်ပကံသူနဲ့ကိုဟုတ်တယ်ကိုနဲ့ပကံသူပါဒီမှာဒီမှာကျွန်တော်ဒါတူပါလေပကံသူလေးတော့အခုကတော့လည်းအပူလေးဖြစ်သွားပြီရှောက်ပြောင်းနေတာကိုဟုတ်ကဲ့ဟုတ်ကဲ့ဘီနာမှာအဲကြာသွားလိမ့်မယ်ကြာသွားလိမ့်မယ်ဒါကကိုကပြီးသွားတဲ့အချိန်မှာကောက်ပကံသူလေးပါဒီဟာကဘာကြီးလဲကြာလဲတုံလေးပါတစင်မြင့်ထူပါတို့ပြန်ပြီးတည်းစင်ထူးမြစွန့်နော်မကြောက်ပါဘူးဒီလားဖွေးတဲ့ဒီမမူဒီမတီဒီယိုချီစွန့်နေလိုက်စွန့်နေလိုက်အတန်းမေးအတန်းမေးအကိုကအတန်းနေပြောင်းသွားပြီကိုတိန်အာsorry အကိုလည်းဟုတ်ပါဘူးသူတို့တရွဲသူတို့တရွဲဘာညာတော်ပြီးဖောက်ပြီးဆိုတော့ဒီတရွဲလေးဘာဖောက်ရမလဲသူစင်တို့ယုံရဲ့အိမ်သားကြီးဟာဘုံခနဲ့စင်နော်အမြင့်ကြီးပဲတက်တောင်ပေါ်တက်နေရတယ်လို့ပါပဲအဲ့ဒါပြန်ပြန်လာတော့အဆောင်တယ်ဒါပေမဲ့ခေါ်ခိုင်းတာဘယ်နှကားရှိပြီလဲတဲ့ဩတက်မှုအဲ့ဟာ 7.3 7.3 မီလီယံဟုတ်ပါတော်တနေရမှာထောင်းလိုက်မလားထောင်းလိုက်မလားဒီဒီဘက်ဒီဘက်စကွေးရှိတယ်ထောင်းလိုက်ထောင်းလိုက်ထောင်းလိုက်မယ်ဟိုလေတခုခုပုံမှာထောင်းပြီးတော့ထိုင်ပြောလိုက်လည်းရတယ်โอเคထောင်းပြီးထိုင်ပြောလိုက်မယ်ထောင်းထိုင်ပြောဟိုလေအဲ့ဆိုဒီဒီလိုခုံးနေဟိုဒီလိုဒီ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 ခုံးထောင်းလိုက်ဟိုကိုတည်းပဲပြတဲ့နဲ့ပြသူမဒီဟိုကျင်းတော့ခေါင်းလိုက်လို့အမမပြီးဟုတ်တယ်ဒီထက်ထားရဲ့ရှိပါတယ်ဟိုလိုက်လိုက်လိုက်လာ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 ဟုတ်တယ်ရေးရှင်းလားရပြီအဲ့ဖုန်းကြီးဂျာလေးကျိုးစိတ်ကြောက်ပါမှာပြီကြောက်ကြောက်ကုတင်တော့ဝေးဝေးဝေး
ကိုသိန်း is the best the best ကိုသိန်း in the world ဟာလာပြောမယ်ကိုသိန်းလာလေကိုသိန်းလာလေကိုသိန်းဒီကြားရဲ့ဝင်လေကလေးကြားထဲမှာမချက်ပါနဲ့အာကိုသိန်းတော့လောင်းလို့ရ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 ောင်းလို့ဤနဲ့ဒီသိန်းတော့အဲ့ဒါကြောင့်ဘယ်တော့လားဘယ်မှမတော်ဘူးမဟုတ်တယ်ဟန်ချက်ဟန်ချက်တူဘယ်လည်းမရှိတော့ဘူးပြောလားရှိမှလားတမီးလေးတမီးလေးရှိမှတာရှိမှတာဟုတ်တယ်ကိုကရိုင်းနဲ့ပို့ပြီနော်ကြည့်အောင်ကိုစီတူဝဲနော်ကိုစီတူဝဲလည်းရိုင်းနဲ့ဟုတ်တယ်ကိုရောင်းလိုက်ကိုပြန်ပြန်ပေးလိုက်မယ်ဟုတ်ကိုပြန်ရိုးတက်ဦးရီတဲရီဦးရီတဲရီဦးရီတဲရီရာရာအာဒီချက်ပွင့်လေဒီချက်ပွင့်အာဒီတော့ရုပ်ပွင့်ရဲ့ဘာဒီချက်ပွင့်ရောအဲ့ဒီအဲ့ဒီဆက်နေရဲ့အဲ့ဒီအကိုအာရုံနောက်ပါမယ်ဟာဆိုချက်တယ်ငါဆိုမချစ်လို့မရဘူးအဲ့လိုတရားမှတစည်းအောင်ရောခွင့်မရှိဘူးနော်တစည်းအောင်ရောလာမယ်တလားငါရောက်ဆုံးတဲ့အချိန်မှာဖြူတက်လာတွေ့တာလိုက်မှာရိုးပြအာလိုက်မှာရိုးပြအောင်ဘူးနေရသလိုပဲဟဲ့ရတာဟာဟိုလေတောင်းမအကိုတို့ကအဲ့လိုမျိုးလေလောက်တက်လို့မဟုတ်ဘူးမချစ်မရှိဘူးလုံလိုက်ပဲမျိုးချတာကျောင်းမှာဘာမှပြီးတော့ဘယ်နဲ့ထဲကမြဲတာလို့အဓိကကိုသိန်းတို့၅ယောက်ကအဲ့လိုဒူဆုံပြီဆိုရင်စစ်လို့ဘယ်လိုပြောလဲပြီးတော့ဒုသမီးအားလည်းမျိုးကျွန်တော်ဘယ်ရောက်နေရလဲကိုသိန်းတို့ရဲ့ကိုသိန်းတို့ရဲ့ program လေးကိုအားပေးကြရတယ်အဲပြီးတော့အယုတ်ကြီးနေတယ်ဘယ်လို live နဲ့အချိန်မှာ view တက်တဲ့ခါကျတော့ကိုသိန်းတို့ကိုသိန်းကိုစကားပြောလာနော်ကိုသိန်းကိုစကားနောက်မှာနောက်တော့လည်းကြည်အောင်ကိုတွေးပုံခေတ္တမှာဘာမှမပါနဲ့အလွတ်ကြီးလွှင့်နေကြဟိုဂျုတ်ကန်ရှိရွာတည်လာလို့ယောက်ကန်ရှိတော့သိပြတတ်တာသိမရှိပါဘူးဆိုကိုသိန်းရင်ချစ်တယ်ဒါဆိုကျွန်တော်လေးအောင်ချစ်ဘူးလားအာအခုကောင်းနေရเดี๋ยวถ้าตัวอัจฉิเจนขึ้นเลย used to ขึ้นเลยเปล่าครับรูปยาบาอ้าวลิบาโหรูปยาบาอ้าวลิโอเคลิมูมูเปล่าเฮ้ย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 ทําเสร็จแล้วปาดาเปลี่ยนไปอ่ะมันเป็นคอมเมนต์แกเป็นเพลงตัวนี้แหละไลค์แคมเมอร่าเด้เฮ้ยได้มั้ยเฮ้ยชุดเด็ดคลีนใช่ๆเหรอใช่ๆเลยตรงนอกก็มาโอ้โหไม่ไหวตาลงเลยเอาเลยมาเนี่ยเจ้าก็ตัวกัดจริงนะตะเกียร์ต้วยจ๋ามาล่ะไม่ลุกเลยลุกหนีดิเนาะโอ้ฮะเก็บติติติပြည့်ပါပဲပြည့်ပြည့်ပါတော့ကျင်တယ်ကွန်မင်းကပြည့်ပြည့်တကူပြောကျင်နေပါလေပြည့်ပါပဲနားရဖြတ်ပြီး3နာရီမှအေးရတယ်အာဒုက္ခပဲစစောကြီးထားနောက်ဆိုပွေအေးပြောင်းပါအိုင်ပါတီလေးတွေရှိရတယ်ကြာပြည့်ပြည့်နဲ့ပြည့်ပြည့်နဲ့ရုပ်လာပြီးတဲတော်နဲ့ပူစီရဒုက္ခပဲဟဲ့လားပူရုပ်တွေဟာကိုယ်ရုပ်ပြောတာနော်ဟုတ်ပြည့်ပြည့်လာပြည့်နေတယ်ဟုတ်တယ်ကွာပြည့်တဲ့ကြည့်တိလာပြည့်တော့ပင်းနေကြပြီဝင်ရဆောင်လေးရတာအဲ့ဒီမဟုတ်ဘူးရှင်အပ်ပြီအဲ့လိုနှိမ့်လိုက်ရင်နှိမ့်လိုက်ရင်လေအဲ့လိုမျိုးလက်လက်တော့လိုက် gift လေးဟိုးကိုတဲ့လည်းချစ်တယ်ဘာဖြစ်သွား gift ကိုတဲ့ကြီးအဲ့ gift ကိုကိုတဲ့ကိုချစ်တယ်ကိုတဲ့ I love you ကိုတဲ့ကိုချစ်တယ်အပူလေးစားမယ်လား everybody everybody ကိုကြောင်ရယ်ပူမှုကြောင်โอเคๆๆอ่ะบลาล่ะบลาล่ะโยกจอได้มั้ยโอเคๆเดี๋ยวนะจิ๊ดๆเลยจอยอ่ะหมูยาจ้ะจอยอ่ะโหลไอ้โหลย้ายกุ้ยอ่ะยันขึ้นจ๋าเพียงมาจอยอ่ะยันขึ้นจ๋ายันขึ้นจ๋าแล้วมาแล้วมาแล้วพัดจ๋าเลยล่ะโอเคครับไม่พัดไหนไม่พัดไหนไม่พัดไหนเอาตะจี้ขอล่ะซาวน์นี่ช่อท้าเลยไก่ผู้เลยอ้ายเนี่ยကိုနဲ့ပကံသူရဲ့တွင်းလိုက်ပါတော့လေကိုနဲ့ပကံသူလိုက်တယ်နော်ဟာဓာတ်တော့ဓာတ်တော့ကိုက်နေရပြီဟိုကောင်ကဆောင်းရယ်လည်းတော့ကိုက်နေရမယ်ဘာဆောင်းဝင်တော့တော်တော်ကြီးကိုကကိုက်နေရအာဟောရေးကြည့်ရအောင်ကြည့်ရဟာ600လေးတော့ကြည့်ရနော်အကောက်ပါစနယ်ကောက်လွင်လာတာဟုတ်တယ်ဟာပါစနယ်ကောက်600လေးတော့ကြည့်ရဆက်ဆက်ဟုတ်ပြရပါမယ်ငါကလည်းနားထောင်ကြောက်ကြောက်ဂျောဒတ်တော့နဲ့ดาจอนเฮ้ยแล้วแล้วอ๋อวะหาจ๊ะอ๋อแล้วเฮ้ยอ๋อวะชื่อหรอจ๊ะอ๋ออ๋อเก็บไปแล้วได้มาเนาะตาตาไม่ได้แล้วอ๋อวะนั่นแหละเอาจ้ะอ๋อโหไม่ได้แล้วอ่าไม่เอาน้องขอไปแล้วมั้ยจ๊ะแค่ไหนแล้วมาตื่นขอไปแล้วจะตีจ๋าละเอ๊ะก็ได้ก็ได้เลยเผยทิ้งตรงอยู่ชิปไปจ้ะวะมาดูอกอนเอาละเอาจิโซใส่ดีเหรอละเออว่ะทุซันตะคู่โจจิเนี่ยซามณีฮะโจจิเนี่ยซอซาที่ซอมบี้ก็ได้ซามณีตะคู่ดา
那不叫人家，那不叫，那不叫人家。好，现在我们没有拿来了啊。啊，阿飞嘞，阿飞嘞，发啥子啊？发啥子？发啥子？那不叫人家。哎，做毕业人嘛，叫嘛啥？搞的你来我来，你来我。上山，阿飞准备来参与。收山西，哎，都要交钱，都要交钱。哎，完了，哎，我到完了。哪来的？哪来的？我他妈不要，不要你，今天没录到。不要，不要，不要。不要，不要，不要。好，我到了，我到了。不要，不要，没没地差了。哎，好的，好的，哎，收。他来了，罗格拉路的。啊，格拉克里奥高呢。哈哈哈哈哈。拉拉唱呗，飘到北北极，哪都出来，哪都来，爬没地方爬，哎，爬了，爬了，没地方爬，哎，爬了，爬到北北极，哪都出来，哪都出来，老从路边回家嘛，哎，路开了六斤，哎，开了六斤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 ，走，妈的，没得瑞士面多，啊，没瑞士面，我浪费了，没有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 ，那我买杯的冬糖雪糖果糖的呀，你知道吧？好的，你知道吧？ Come on, come on, baby, come on, baby, come on. Come on, baby. 上山我玩，不要让妹妹进庙。哎，开了就开了就。那不到了，那不到了，那不到了。啊，奶都穿了，我给他。奶都穿不，奶都，那松江的路啊，路啊嘛。啊，好不了。对呀，喏，好不了。开了嘛。哦，我要嘛，是不是？对呀，都要搁那住的嘛。开不开？开哪？开哪了？开路呀，还写呢。开了。你那发了就行了。啊，发了。江东的屋里在哪嘛？我哥们别，得也弄嘛呀吧？哥们也别来，把开门来了。你哪的钱？哎，哥们得着，哥们得着，没弄的哦，哥们开路呀，哥们开路呀，哥们得着，弄嘛？哥们把开。哎，开进来。哥们这裤开开来。哥们有开来的。还是鸡的。我表姐啊，你好表姐。不要还是鸡。哥，没在哪呢？我已经开了。哥们有开不了，对吧？哦，哥们呀。一只裤子，送点肉吧，送点来吧，饭留一盘来吧，送点干来，干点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 ，干不是不是，阿鲁明明现在路边扛路塞，阿瓜路边固定那古毛脚嘞。不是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 。啥？你那？你看，就。啊？哎，阿瓜路边固定。好，给你。毛脚毛脚呢？毛脚呢？固定那对没？不要嘛。毛脚一楼。干嘛不要嘛？不不。我不要。毛脚楼，阿门楼的毛脚固定会进来了。固定算啥子？那我光听那光明了。哎，老友情好上的呀！阿里阿里，过去要抱他讲的，不对，抱搂他讲的，哎呀！哎，古镇有在你有南海呢，接着在当当了，离当了古镇。好的，在当不在古镇。接着在当东了，在当在当东呀。不是在古
ိုလေးစား respect ice cream ice cream တစ်ချင်းနဲ့ကပြ ice cream တစ်ချင်းပါကြီးပါဟာမင်းအတွက်ပါ ice cream ဆိုတာလည်းရလို့မင်းနည်းနည်းပါပါနည်းနည်းပါပါလေးအာခမောင်းဟုတ်ဘူး blapping blapping ice cream အော်နားတော့နားတော့ဘူးငါဟိုဟာဟိုတော့ဟိုလေးစီရလားအော်အော်ငါတော့ငွေကိုတော့ကိုတော့ ice cream အော်ကကကကကကice cream ice cream ကိုကိုတဲ့လေအဲချက်ဟိုမဟုတ်လေโอเคคนนี้จะไม่เต็มไม่อ่ะค่ะเฮ้ยโอเคโอเคเดี๋ยวต่อเดี๋ยวต่อเต็มไปต่อต่อโอ้แต่ปิดทางมาไม่เข้าจ้ะปิดทางเต็มไปคุณน่ะเอามาเต็มไปเลยอ่ะหมูนี่ตรงอ่ะอ่ะแช่กวยแช่มาคุณแช่กวยไม่เข้าหมูนี่โหดนี่เนี่ยมันตีได้ด้วยใช่มั้ยโอเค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 อวยเดี๋ยวอ่ะเดี๋ยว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 ကိုရီးယားကိုနော်ဒီရတာမဟုတ်ရင်တော့ကိုရီးယားသွားပြီးတော့အနုပညာရှင်တော့အားကောင်းကိုသိန်းကနေကိုသိန်းကနေကိုသိန်းကလေโอเคโอเคโอเคပတ်ကတစ်စင်းပြနေပြီဘလက်ဘလက်ပင်တာတွင်းတက်ပေဘာလို့မရှိဘူးလားโอเคဝေးနောက်တစ်ဝဲဆောင်နောက်တစ်ဝဲဆောင်မလားကြာပြီဟုတ်ပါတော့ခဏခဏရဲကြောက်နေပြီခဏခဏကလေမြောက်ကတွေကရမ်းများသွားပြီအောင်ရှောင်းနေဦးအတော့လှဲဆိုတာရှိရဲ့ကွာအောင်ရှောင်းနေဦးအတော့လှဲဆိုတာရှိရဲ့ကွာဝေးသားဝေးသားဒါကြားသားလားအကိုသိန်းကကြားရည်ကြားရည်ကျောင်းမှာနေရာပဲလေ။ဟုတ်ပြီ။ရာမဘေဘေတိ။ဟဲ့ဒီနေ။ငါထွက်သွားပြီ။ငါထွက်သွားပြီ။ရာမဘေဘေတိ။နေုံနေုံအတူတူပဲလောက်ပြေးရဲ။ရာမဘေဘေတိ။ထွက်သွားပြီ။အာ။ကျောင်းရဲ။ရာမဘေဘေတိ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 ။အာ။ရာမဘေဘေတိ။အာ။ရာမဘေဘေတိ။အာ။လာလာကနေဒီမှာဒါယူဒါယူ close up ရမယ်။ဒါကကဒါကဒါကဒါပြောင်းတော်နေပြီ။ဝါဝါ။ဆောက်လိုက်ကြပြော။ဒါစီစုပြည်နေပါတယ်ကြာတခြားပြည်လာ။လာလာလာဘေဘေဂျီပတ်ဆောင်ဝင်တယ်။လာလာလာဘေဘေဂျီပတ်ဆောင်ဝင်တယ်။ဟာနဲ့တူတဲ့လူလိုက်ပက်တက်ကြီးရေပက်တက်ကြီးရေဘာဖြစ်စေချင်လဲပြောလိုက်တော့ဟောစီတူဝဲဘာဖြစ်စေချင်လဲရုပ်တီလေးနေပြပါတဲ့ရုပ်တီလေးနေဘာဖြစ်စေချင်လဲပြောပြလိုက်ဟောဖြစ်စေချင်ဘာလို့စေချင်လဲခုနကခုသိရောခုနကခုနကလည်းခုနကကိုတိုင်းလို့ကြာမတက်တာအခုချမ်းမတက်တာအခုအခုဇုံတွဲတွေချစ်စေဟုတ်မဟုတ်မဟုတ်စီတူဝဲကိုလုံးစေချင်တဲ့ဟာဘာမှမလုံးစေချင်ကောမန့်ပေးတယ်ပထမဆုံးတက်လာကောမန့်ကြောဘာမှမလုံးစေချင်ရဘူးတဲ့နာကိုမရအောင်မရအောင်တဲလေးကိုချစ်တော့အဲ့ဒါမဟုတ်ဘူးစီတူဝဲကိုကိုနဲ့အဝလေးနဲ့ချစ်တယ်မဟုတ်အဲ့ဒါလည်းမဟုတ်သေးဘူး။ဟာကိုနဲ့လောက်ခိုင်းစင်ချင်တဲ့ဟာပြောပါ။ကိုနဲ့တဲတုံနဲ့နမ်းပြပါလေ။အိုးရှက်ရေ။ဘာမှမတွေးလိုက်။အဲ့မှမတွေးလိုက်။ကိုစီတချင်းဆိုပြရတဲ့။ဟာအဲ့ဒါမမိုက်သေးအမိုက်သေးသွား။ချင်းကအဆိုးပြလိုက်ရမှာချင်း။တချင်းလောက်လည်းမရဘူးချင်းလား။တဲတုံအော်မေ။ဟုတ်ပါနဲ့အဒီလေ။ကိုကြီးအောင်မြင့်မြတ်တယ်။ဘာမှအောင်မြင့်။အော်မေ။အော်မေကလို့ပြောနေတော့ကိုတဲ့ကွာလားဟုတ်ငါ့လူမအောင်ကဲလို့ပြိတ္တလုံးစစ်ချင်တာတစ်ခုပြောလိုက်ပူပါလားချူပါလားဟုတ်တယ်ချင်းဆိုလိုက်မယ်ချင်းဆိုလိုက်အဝါပေးတယ်မင်းကြပြီကွာပြိတ္တတော့တော်တော်ဟုတ်ကောင်ကြီးကိုကိုင်းတော့ကြာတော့မင်းကဆက်ပြီးမအဲ့တော့ဒီမအမအမတဲတုံနဲ့ရူပြပါလေကောင်ကြီးကိုကိုင်းနေငါ့ကတည်းကကောင်ကြီးကိုလို့ရုပ်ကိုစစ်ကတော့တော်တော်လေးဆက်မစီတော့အဝါနဲ့အတဲတော့ချစ်တယ်ပြောပြီးတာဟာကိုလေရညာတော်တော်အဲ့ဒါအဲ့ဒါပြောလိုက်ဟုတ်တယ်ဒီမှာကိုစားလို့မရအောင်စားပရိသတ်တွေဆက်စားအောင်ပါမှာအဲ့ဒီမှာတော့ကိုတင်တက်တာဘယ်လိုပြောမှာဟုတ်လားလို့ပြောချစ်တယ်တော့ခေါ့ဟိုအသက်ဝင်ရမယ်တက်ဝင်ရတက်ဝင်ရပြီးစားပြောလို့မရအောင်တက်ရေဝင်ပြီးချစ်တယ်ဟုတ်တယ်လေအသက်ဝင်ရမယ်ဆိုတော့နည်းမတည့်ရကိုစီသွားဒူးထောက်ပြီးပြောဟာအဲ့လိုလို့ပါအာရရနဲ့နေပါကဲလေလေမင်းပြောရမင်းပြင်သားမင်းတို့စောင့်နေတယ်အဲမင်းတို့စောင့်နေလက်လေးအဲ့လိုလက်လေးနဲ့ခိုင်အချက်ခိုင်ဟုတ်ပြီခဏခဏဟုတ်ပါတော့ပါလေးကိုခိုင်ပြီးတော့ပါဟုတ်တယ်ဟုတ်တယ်ရှင်းတယ်မပြောခင်မှာငွားပြင်ရချင်အဲ့လိုကဲလေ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 ပြောမြန်လို့တော့အဲ့ချစ်တယ်ပဲပြောကိုအဲ့မဟုတ်ပြောင်းသွားပြီပြောင်းသွားပြီနှစ်ဖူးလေးနှမ်းပြပါတယ်ပြောင်းသွားပြီအဲ့ဟုတ်တယ်အဲ့ကိုကောင်အဲ့ကိုကောင်ဆက်ရောက်ပြီးမှကြည့်ရမယ်ဆက်ရှိရဆက်ရောက်ကြမှာကြည့်ရမှာဟုတ်လားဟောသူကလည်း digital ရလေသူ digital ရလေဘာလို့မြောက်ပုံကြီးသူလည်းဝိုင်းနေကဲလေပါပြတ်ခတ်တယ်လေတော့ချစ်တယ်ပြလားဟုတ်တယ်ချစ်တယ်
ပြောစစ်တယ်ပြောမြန်မာဘက်တတရမင်းအတီးပြောအတီးပြောလက်လေးကင်မီချစ်တယ်လို့ပြောပြဒီမှာနော်လက်လေးကင်မီချစ်တယ်လို့ပြောဟုတ်တယ်ဟုတ်တယ်နဖက်နဖက်ကင်နဖက်ကင်ဦးလိုက်ရေဦးလိုက်ဒီ live ကိုကြည့်ပါစေဦးလိုက် 3 go go သိအရှင်ခေါ်ပေး 3 2 1 go မြောက်ဒီ live မှာပြောတာပြိတ္တပြိတ္တတောင်းမထောင်းမလေးစားဘူးလားလောကအတီးပြုပြောဘာဘာဘာအေးလေဘာ ISPC ဒီဆိုတာပြောဩလက်လေးကိုင်မရှိတယ်ပြောလက်လေးပါကိုင်ရမှာဟုတ်ပြီဟုတ်ပြီအကြိုက်ပြောကြိုက်ပြောပြိတ္တတွေကြားအောင်ပြောအဲရှာနေလေးအဲကဲလေပါကပြိတ္တတောင်းတောင်း3000ပြည့်ပါပြီပြိတ္တလို့ဟုတ်ပါကြိုက်တာကဲဘာလဲအခုကအခုနောက်ဘယ်လားငါတို့ကပြီးပြီလေပြီးပြီလေဟာလားโอเคနောက်ဘယ်လားနောက်ဘယ်โอเคလာလာဘာလဲတိရဆောင်းဆောင်းလာ၆နိုင်ခွဲโอเคပြောင်းလာတော့ပြောင်းလာတော့ဘေဘေကြည့်ခါလာခါလာခါလာခွဲလေအော်အော်အော်ဟူဒီဒီနေရာအော်ဘာသိနေတယ်အော်ဘာလဲပြချောင်းမလားမသိဘူးပြောင်းလာတော့ပြောင်းလာတော့ဘေဘေကြည့်ပြောင်းလာတော့ဘေဘေကြည့်အော်အလုံးလေးလေးအလုံးလေးလေးလေးငါပဲလားဟာပြေးပြေးပြေးရှာလေလုံးလေးလုံးညာလေးလေးဘူးလေးတော့ငါဆောင်နားတော့နော်နားတော့ငါဝင်စီဆိုပြငါနဲ့တူလိုက်အဲโอเคဟုတ်တယ်ငါနဲ့တူလိုက်ငါဝင်ပြီးယူတာဝင်စီဆိုပြငါနဲ့တူလိုက်အကောအကောရဲ့ဘယ်ဘာလဲအမေလေးဒီလာဝင်စီဆိုတော့လည်းမနိုင်ဘူး။အာ။ဘောမင်းကဘာလို့စိတ်ချင်လဲ။ဟုတ်တယ်တက်တယ်မကြည့်ဘူးမကြည့်ဘူးကြည့်။ပြိတ္တတွေပြိတ္တတွေဘာလို့စိတ်ချင်လဲ။ဘာလို့စိတ်ချင်လဲ။ဘောမင်းခါကိုဘာလို့ခိုင်းစိတ်ချင်လဲ။တော်သေးငါမဟုတ်လို့ညာ။ငါပြန်လဲပြီးချစ်ပြပါဘာ။ဘောမင်းခါဘာလို့စိတ်ချင်လဲ။ဟုတ်လားပြောရလေအရေးစားကောင်းရင်တော့နန်းပြအောင်ဟုတ်နန်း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 တော့နန်းအဲ့လိုမလုပ်ပါဘူးဝါလိုက်လားရှိပါဘာလဲတဲ့တော့ယောနောက်မှဘာဘာလုပ်စေချင်လဲကောင်းမင်းခံကျွန်တော်ဖျက်ဝှက်ပြပြရမလားတတ်ကြီးကျွန်တော်20ပစ္စည်းဆိုပြရမလားကောင်းမင်းကဘာလို့ခိုင်းရှိချက်လဲအပူလေးကိုနန်းပြတယ်ရောက်တယ်အဲချင်းဆိုလာယူရဲ့နန်းနာကြတော့နန်းနာ17ယောက်ကြော်ပါ17ယောက်ကြော်ပါဒီမှာ5ယောက်ပဲရှိတယ်တိတ်စမပြေယောချီအမလေးယောချီဟုတ်တယ်ဟုတ်တယ်ဟိုလိုမျိုးလေးဟိုလိုမျိုးလုံးလို့ရတယ်ဗျာသူ့အောင်လို့သွားတယ်ကောင်းတယ်ဒါပဲ digital double လို့ချီတာအားလေကိုကောင်းမင်းကိုကောင်းမင်းကိုကောင်းမင်းကိုယောချီတာချီလို့မရဘူးချီလို့မရဘူးမကိုကောင်းတော့ဖြစ်နေတယ်အဲ့ဖုန်းနဲ့ဆက်နေတယ်ကျောင်းပွေဟောပွေလို့မရသေးခဏအေး17ယောက်ကြော်တယ်မလုတ်ခိုင်းနဲ့ကျောင်းချီပြပါကပြအေးကပြတာယူနေခဏသူကိုတိန်းတော့လို့ပူပါလေနောက်တစ်ခုနောက်တစ်ခုခုကွာတခုခုပြတော့အကြံဉာဏ်လေးပေးလိုက်တော့အိမ်သူလေးကို50စက္ကန့်ဖတ်ပြပါအဲ့ဒါရတယ်အဲ့ဒါရတယ်လားရမ်းလို့ရခါရတယ်ရှောင်းလေခါလို့မဟုတ်ဒါမှပြိတ္တရှောင်းလေခါမှာတော့ရှောင်းခဏအဲ့ဒါဂျင်းဝင်တဲ့တဲဝင်တဲ့ဝင်ဟဲ့ဘလို့လို့ဖုန်းယူတယ်ဒီဂျစ်တယ်ပါကုန်ဒီဂျစ်တယ်ပါကုန်အာချာဒီဂျစ်တယ်ပါကုန်ဒီဂျစ်တယ်ပါကုန်ကျွန်တော်နံပါတ်စင်ရေးပေးမယ်ဓာတ်ပုံနဲ့မြိုင်းလေနော် Okay ကျွန်တော်နံပါတ်စင်ရေးမယ် Okay 2 2 3 1 2 3 4 1 2 3 4 5 6 7 8 9 10 11 12 13ဘာဒါစစ်ထူးပြတယ်ကြည့်တယ်။ဟာဒီနေ့ကျန်တယ်။ဒီတော့မိကလေးနဲ့ကျန်သေးတယ်။ရှုံးမွေးမလား။ရှုံးသေးတယ်။ရှုံးမွေးရတဲ့ကောင်။နောက်နှစ်ပွဲပဲထပ်ဆော့မယ်ကွာ။အဲ့နှစ်ပွဲမှာကြားရတူပဲ။အေးဟုတ်တယ်နော်နောက်ပွဲပဲနောက်ပွဲပဲနောက်ပွဲပဲနော်โอเคနောက်နောက်ပွဲပဲနော်အရှိကိုကြည့်တော့နန်းတာဘာလဲကော်မင်းကနန်းခိုင်းနော်ဟုတ်ပါဘူးနန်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 းန
ตามีนี่อ่ะจะปวยเลยเนาะโอเคฉี่ซึ้งสุดโหเดี๋ยวก่อนขอมาดิฉะเลยเดี๋ยวจะเอาไม่เปียกหรอกขอมาดิฉะเลยเดี๋ยวจะจี้เนี่ยขอมาดิฉะเตะโป๊ะอ่ะอ๋ออย่างเงี้ยสุดเลยโหเดี๋ยวยังไงเนี่ยจริงๆอ่ะเนี่ยโอเคก็ซาวเวอร์บอกดาวๆเดี๋ยวเราไปๆๆจี้ဘာသာနာနာဘေဘေကြီးအေးဘာသာနာနာဘေဘေကြီးဘယ်လိုလဲဆက်တောင်းပြီးဇွတ်တက်ထွက်တာဇွတ်ထွက်တာတော့မောင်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 ဝါခိုင်းလာလိုက်မောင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 ်ကြီးခိုင်းလာလိုက်ပေါ့မောင်မောင်များပြောခွာမောင်နာနာဘေဘေကြီးကိုသိန်းအောင်အားပေးပြပါတဲ့ကဲအဲ့ဒါလည်းကောင်းဆုံးပဲကိုသိန်းအောင်အားပေးကိုသိန်းလက်ခံပါလားကိုသိန်းလက်ခံပါကိုသိန်းလက်ခံလားကိုသိန်းရှက်နေတာမိုးလိုက်တာအတိုင်းရောက်ပိုင်းတော့ကိုသိန်းရှက်နေအဲမရဘူးတဲ့ပရိသတ်တွေဘာမှကြိုက်ဘူးတဲ့ပရိသတ်ပြောပြီးကိုသိန်းကိုပြောပြပေးလိုက်ဟိုတင်ပါအဲ့ဒါတင်ပါအဲ့ဒါတင်ပါဘာလို့တင်လို့ရပြီတင်လို့ရပြီကြားပြီးတင်တော့မယ်လားဟောရန်ကန်ကောင်းတော့ကပ်ပဲလေโอเคกูเดินเข้าลงค่ะยูมาอยู่ว่ากอติ้งควายน่ะเพชรกูรองตัดล่ะยุ่งซะเวียนน่ะโซ่กูเต็งกูกูไม่เข้าจ๋าบาแล้วแท้มันป้ายแท้กูมั้ยป้ายแท้ไงเนี่ยเนี่ยวินจ๋าบาเออกูเต็งกูนานป่ะบาเนี่ยเนี่ยกูเต็งกูนานป่ะบาเนี่ยเมงลี่มั้ยเมงลี่มั้ยอ่ะ तू บลาเนี่ยไม่เสร็จไม่ปีแล้วကတော့အခုမထိပါနဲ့ don't touch don't touch me don't touch ကိုသိန်းနဲ့ကိုသိန်းကိုပြပါတယ်သိလားသိန်းဟိုသိန်းလာတယ်သိန်းလာတယ်သိန်းကိုသိန်းသိန်းနဲ့တွေ့ပြီသိန်းနဲ့သိန်းနဲ့အောင်နဲ့တွေ့ပြီ kiss kiss me ရတယ်လို့စပြီ1 2 action 5 4 3 2 1 action သိန်းကိုသိန်းပိုက်တဲ့ကလေးကိုငါမွေးနေငါမွေးဟောကိုစိတ်ထဲမထားနဲ့ကိုသိန်းအဲ့လိုပဲမိဘတွေကသူတို့နေရာဘာမှမထူဆိုနေနဘူးလေးနဘူးနဘူးလေးကိုဘွားလေးနဲ့နဘူးလေးဘွားလေးနဲ့โอเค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 နောက်နောက်ဆုံးပွဲနောက်ဆုံးပွဲလေနောက်ဆုံးပွဲကဲကိုကတော့ဂိုးအများဆုံးဖြစ်နေပါလေမောင်မောင်မောင်ခုနဲ့နေတာနောက်ဆုံးပွဲငါးလုံးမှရှိနေပြီနောက်ဆုံးပွဲရှိရမယ်ရှိရမယ်ဖြစ်နေပါလားကျောင်းပါရဲ့ကျောင်းပါရဲ့လေးကြီးအိမ်ပါရဲ့လေးကြီးကျောင်းပါရဲ့လေးကြီးဟုတ်ကဲ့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 ဟုတ
没有没有没有得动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 ，把老师请教吧。得动，把老师。这么高，俺不敢去看，老师有。得动，是个滚蛋，你搞掉。哈哈哈哈哈！你那是个滚蛋，你搞。得动，那没得动，那谁嘛都搞掉。搞掉。哈哈哈哈哈！啊，原来的。对。太棒了。哇，你的 life 够大来吧？大台，我够大台，我够大台。小块地还留完的。哈哈哈哈哈！你也大起来了。别过得呀，刘娃子。再动过，再动过的，都我疯了嘛，没背呀了。我不是过度，谢谢。过去都用发表了，咱们那的哈。过去啊，你那兄弟呗。那的。我们是老。咱们那玩的。没。这边的，老表嘛，在种招手来家玩了。那边说就偷表嘛的，啊，说扫描嘛的，哦，买来的，看。如果可能拿几样没？可能拿多少没？那我爹妈如果我之前呢？รู้ละจี้อ่ะมั้ยคนนายซื้อจี้อ่ะรู้รู้ละขนาดนี้บ่ฮู้นี่มาตอชอบรู้นี่ล่ะผีเล็กนี่ครับไอ้ตัวเบลตะหน้าไม่ต้องเล่นต่อนี่ชิดแต่เราเปียวพี่ๆตะเซ็งทุเรียนชิดแต่เราเปลี่ยนเปียวอ่ะมาโอเคအဖြေပြန်ပေးပါကိုစီလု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 ပြိတော့မလေးစားဘူးအခုမြေလုံးရလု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 လိုင်းမှာတောင်းရင်ခံပြီးတော့ဟိုဘာ 13.3k ရှိနေနေအဖြေပေးလိုက်တော့အိတ်ကေခုကတော့မှာပါလားအဲ့ဒါလားเออเยอะลงชินเนี่ยมาพูดดิเนี่ยโหโหแกดาวตะคู่เนเน่คัดจังๆเลยถอดไหลอ๋อเนเน่อาจารย์นี่ปี้ไหลอ๋ออภิอ๋ออภิก็อภิปี้ป่ะอภิเปลี่ยนปี้ป่ะกูซิโก้ตาบ่ป่ะกูซิโก้ซิโก้กูซิโก้อ๋อกูซิโก้กูซิโก้นำเบาเปียงซิโก้ซื้อเยอะซิโก้ซิโก้ซะจังตะเงินเดียวชื่อเยอะลูกที่เปลี่ยนไปว่ะแกเลิกป่ะถ้าဆိုရင်တော့အပြစ်တက်မခိုင်းရဆိုရင်ငါတို့ခိုင်းမဲ့တော့မယ်ငါမြောက်လို့ကပြရတို့ဟမ်ပဲပြလို့15ကអော်ပြရတို့ကြာဟောတော့နေတိတ်ကြီးခိုင်းခိုင်းမှာခြေတဲတော့ခြေခံပါခြေရအောင်ပါချက်မကောင်းတော့เนาะခြေရမကောင်းခြေနာလားမဖြစ်တယ်ဘာမှမဖြစ်ဘူးနော်။ဘာမှမဖြစ်ဘူး။တိုင်းမိမဘာဖြစ်တယ်။တို့ပြောပြရတာဘာဖြစ်တယ်ဆိုတော့ကုန်ပြာတော့တက်ကြီးတက်ကြီးမျက်နှာကနန်းကကပြပါခဲအဲ့တော့ကပါတော့ကနန်းကကကပါဘူးလေ။တစောင်းလေးဘေးဘေးစောင်းသွားတယ်ဟိုဖြစ်ကုန်ခွေးတောင်းမပြောချင်ဘူး။ဒါ ਈ လေသူ။ဟောပြီးပြန်မယ်ဟော။ကိုစီချီတာခံပြပါတယ်။ကိုစီချီတာမခွေးကြတယ်ချီ။ကိုစီညီမလေးချစ်ပြုံးရေကိုစီချစ်ပြရတော့ဟုတ်တယ်ကိုစီချစ်ပြရတော့တော့ချစ်ပြရတော့ချစ်ပြရတော့ကိုစီချီနိုင်တာဗောချီနိုင်တယ်15စက္ကန့်ပဲချီနိုင်တယ်တွားတွားချစ်ပြဂုံးပို့လိုက်ရောက်တယ်တွားပရိသတ်ကိုလေးစားပါပရိသတ်ချောင်းထဲတော့ပဲတောင်း၄00တရာရှိနေပရိသတ်မလေးစားလာပြောငါတော့အရန်ကြိုက်ပြီဟာကြချီရတယ်နည်းနည်းစင်စားရှိတယ်အာပရိသတ်စင်စားဘာဘာကွန်哦对嘛要呗。嗯恭喜七呀看嘛。给乐乐乐。不不不。哎我们那亏价呢我七呀看嘛。我们那七分呢七分呢没得。七分呢一天九少秒。哦哎呀他来都弄那家弄的九少亏米都是风色。哎。是吧这种呢没那米。要把乐乐看。啊七别七看。那种那种亏价。九少秒还是幸福秒嘛。嗯 ,MTV 呀。MTV。给乐看到多少ကဲဇာခုနောက်ဆုံးရှုံးတဲ့လူကိုလာဂုံပြဖို့အတွက်အဲ့ဒါမဟုတ်ဘူးအဲ့ဒါမကောင်းဘူးမကောင်းအမောနည်းနည်းကောင်းချစ်ချစ်ရေးတယ်ချစ်ချစ်ရပါတယ်ပြောပါလားဟိုလောက်ခိုင်းတယ်လေဟုတ်ချီပါတဲ့ထီထီနဲ့မိမိဘောလို့ဆက်နေတခုဝင်လိုက်ပြီခမအဘာတဲ့တိုင်းမင်းသားမင်းနဲ့ကောင်းချင်းတမ်းပြပါတယ်ဟောဘာလဲဟုတ်တက်ချီတက်တက်ချီတွေ့လားခမအကောင့်နံပါတ်ခင်သူသာသိမ့်သိမ့်မော်တဲ့အဲ့ဒါကငါလည်းပြလိုက်ငါလည်းပြလိုက်ငါလည်းပြလိုက်တယ်တကယ်တကယ်ရောချီပြပါတယ်ချီပြပါလားနှကန်အမတိုင်မြုံတိုင်မြုံပြင်မှာတိုင်မြေတိုင်မြေညံကဘောင်မှာမဖြစ်နေမယ်ဒီပြောအော်နှစ်ကောဘူးနော်ကမ်းမှာဟာဘာလဲနှစ်ကောဘူးဆက်နေနော်ကမ်းမှာဘောဆက်နေပြောနေအခုဒီဘက်ကနည်းနည်းကြာတယ်
那不那边吧，哎。我都过来背吧，我们背吧，我们背吧，三三三三三三三，我们都爱。听说那地来，阿叔走了，姑娘了没有？姐姐姑娘了没有？在走路走了没有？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 啊，三三呗。啊，没三三，阿拉阿拉年纪的，阿拉年纪的，姐姐瘦没有？轮阿姐姐瘦没有？看看看看改没有？啊，哪是跟阿姐姐瘦没有？来来来来来来来。那不那不进来踢嘞，那不进来踢嘞。不进踢不了，就变累，不然怎么变累嘛嘞？เดี๋ยวเราไปเดี๋ยวมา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 เดี๋ย
လေအာဘလို့哦စီတူဝင်းရဲ့စီတူဝင်းရဲ့တနာပါတယ်မင်းတို့ तू မလှုပ်ချင်ချာဘူးမလှုပ်ရှင်ချာဘူးဟာမလှုပ်ရအောင်ပြောအခုပြအောင်ပြောမလှုပ်ရှင်ချာဘူးအဲ့တော့မရအောင်哦是對耶你那個我說是要叫我我我等一下來你弄改為他們喏啊到底哦那個聲音的單裡吧穿了臉長裡吧割啦比對啦風風風的嘛直接的直接的風呢酷卡達那波喏捧咧弄下來弄下來到沒弄下來阿龍們都打啊紅茶誒對阿龍們弄弄15分鐘呢哇我們特別聽聽 season 特裡特特吧了沒然後โรราดิจิจินโลชิงอะนี่มาเบ้ตัวจิจิบาเดี๋ยวมาตรงนี้ก็ได้แล้วตรงนั้นเดี๋ยวตัดออกกัดทาไล่มาเดี๋ยวมาตัดทาไล่ฮะนั่งเลยสุโอเคๆซ่อมๆฮะนั่งอยู่อืมจ้าวนอก15นาทีนี่ตะเบ็ดนี่ไปติดกินมาเลยคือเดี๋ยวช่วยๆทําอืมซอรี่ๆมาทีนี้มาอนั่นเลยอ่ะอะไรอ่ะกูเต้บ่รู้ต้องจ้ะเลยกูเต้คลีโอเคဟုတ်ပြီနော်ကျွန်တော်တို့ကောမင်းကနေဖုန်းနံပါတ်ပေးနေတယ်။ဆောင်းကြည့်ကြပါဦးရှင်။ဟုတ်ဟုတ်ပါနော်။ကျွန်တော်အပတ်စဉ်ပြန်နေတဲ့ဘယ်နေ။အာငုံတဲ့စကားလေးပြန်ပြောမလား။ဟုတ်ပါ။ဟုတ်ကဲ့။ဟုတ်ကဲ့ဟုတ်ကဲ့။အဲ့ဒါနဲ့ပိတ်လိုက်မယ်နော်။အပိတ်ရပိတ်ပြီရပိတ်ပြီနော်။ပရိသတ်ကြီးအားလုံးရေဒီနေ့ညာဟုတ်ပါဒီနေ့ညာ။ဟုတ်ပါအဲ့တော့ပို့စား။ပရိသတ်ရလည်းမလား။ပရိသတ်ကြီးအားလုံးမင်္ဂလာပါ။ကျွန်တော်တို့ရရှိပါ။ဟုတ်ပါ။မဟုတ်ဟုတ်တရားရောက်ရင်ပြောခဏကောမင်းကရင်ပြောလို့တရားရောက်ပြီ။ပရိသတ်ကြီးအားလုံးမင်္ဂလာပါ။ကျွန်တော်တို့ဒီနေ့ညာခဏနာရီမှာဟုတ်တယ်ဟုတ်ပါဘူးတုံးမဲ့ဒိတ်ဒိတ်နေတယ်။တန်းကြီးဟုတ်တယ်တပတ်ဒိတ်ဒိတ်ပြောရတာ။ခဏနာခဏနာပါ။ကျွန်တော်တို့အားလုံးပဲဒီနေ့ညာခဏနာဤတိတိမှာတပတ်ဒိတ်ဒိတ်စီရဲအဲဆက်တယ်နော်ပါ။ဆက်တယ်ဆက်တယ်ချီရှိုးရအောင်မှာဖြစ်ပါတယ်။ဟုတ်ပါပြီကျွန်တော်ပါပြောမှာလေ။ကျွန်တော်တို့ကျွန်တော်ပြည်သက်ကြီးအလုံးမမင်္ဂလာပါကျွန်တော်တို့ရဲ့ debating season ကိုကျွန်တော်တို့ရဲ့အာရှုပ်ကုန်ပြီအရန်ကြီးလို့တော်လားအကြီးကြီးလားအဲ့လိုကြီးလားအဲ့လိုပြည်သက်ကြီးအလုံးမမင်္ဂလာပါကျွန်တော်တို့မိုးနေတဲ့အိုတဲ့အိုသူပြောချက်ပါဆုံးလို့သူလိုရင်းမရဘူးလူရင်းကဘာလဲဘာလဲချစ်ဆိုတာပြင်းရှင်းမရထုတ်ကြတဲ့ညနေမှဆိုကိုယ့်ရင်ကိုယ်ရောကျွန်တော်မြခင်းကိုကြောက်ခင်းပြီးတော့ဒီလုံနဲ့မိုးတော်လေးမဟုတ်ဘူး။ဟုတ်ကဲ့။စားလိုက်မယ်ကောပြောချင်တာပြောကြတိကပြော။ဟုတ်ပြီ။ပရိသတ်ကြီးအလုံးမဲမင်းလာပါ။အဲကျွန်တော်ဒီနေ့ည9:00နာရီမှာအလုံးမဲစောင့်မြော်နေတယ်။တပတ်တိတ်တိတ်အစီအစဉ်လေးကိုစားတယ်ပြောထားလိုက်။မစားတယ်ဘူးစားနေတာကြာပြီ။ပိုင်းတင်တင်ပါ။အပိုင်းကိုပိုင်းပိုင်းနဲ့ကိုစားတယ်ပြောထားလိုက်။ပိုင်းမဟုတ်ဘူး။ပိုင်းကနင့်မတာတော့။ပိုင်းရှစ်လားမပြီးဟုတ်လား။အပိုင်းရှစ်ကိုစားတယ်။ကျေတန်ထုတ်လိုက်မယ်တန်ထုတ်လိုက်မယ်တန်ထုတ်လိုက်မယ်နော်တန်ထုတ်မယ်1 2 3ဩဘာလို့ဝင်လာတာလဲ slide လေးနဲ့ဝင်လာတာ slide လေးနဲ့တော့ပြန်ပြောဝင်ပြီပြန်တော့ဝင်ပြီပြန်တော့ဆောက်ဆောက်ဆောက်နော် okay ဒီမှာအောက်ကင်တက်ပါဆောက်နော်ဟုတ်ကဲ့ပရိသတ်ကြီးအလုံးမဲမင်းလာပါဟာဒီနေ့ည9:00နာရီမှာအလုံးမဲဆောင်းပြနေကြတယ်တမတိတ်ရဲ့စီစဉ်လေးကိုအပတ်ကเลิกกว่าแต่ไตตาอะป๊าป๊าไปคนนึงก่อนเดี๋ยวไปสไลด์ซะไปไปที่กูไปที่กูทําไมครับไปที่กูทําไมครับจะลงมั้ยเนาะโอเคไม่ต้องอารมณ์ไม่เป็นหรอกดีนี้ญา9นาทีมาอารมณ์ไม่ซ่อมหย่อนนี่จ้ะเลยจะมาดีเป็นซีซั่นนี้โหไฟนอลเลยโหถ้าจะไปทําอะไรไปอ
阿伯家吧，阿伯家吧，你别要摸我，别要摸我，谁阿伯那边在弄？别打我，拜。